အားလုံးပဲမင်္ဂလာပါရှင်ဒီနေ့ဒီဗီဒီယိုလေးထဲမှာ TNG app ထဲမှာရှိတဲ့ကိုယ့်ရဲ့ point တွေကိုဘယ်လိုသုံးရမလဲဆိုတာကို share လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ TNG app ကိုအသုံးပြုပြီးတော့ဈေးဝယ်တာပဲဖြစ်ဖြစ်စားတောက်ဆိုင်မှာငွေရှင်းတာပဲဖြစ်ဖြစ်လုပ်တဲ့အခါမှာ TNG app ထဲမှာတော့ point တွေရပါတယ် TNG app ထဲမှာရှိတဲ့ point တွေကိုဘယ်မှာကြည့်ရမလဲဆိုလို့ရှိရင်ဒီမှာ TNG app ထဲမှာ Go Reward ဆိုတဲ့နေရာမှာကိုယ့်ရဲ့ point တွေကိုကြည့်လို့ရပါတယ်စိမ်းကတော့ point တွေတော်တော်များများသုံးပြီးသားဖြစ်နေတဲ့အတွက် point ကတော့695 point ပဲရှိရပါတော့ဒီ point လေးတွေနဲ့ဘာလုပ်လို့ရမလဲဆိုတာကိုတစ်ချက်လောက်ကြည့်လိုက်ရအောင်เนาะအဲ့တော့ point တွေကိုဘာဝယ်လို့ရတယ်ကိုဘယ်လိုမျိုးအသုံးပြုလို့ရလဲဆိုတာကိုဒီ Go Reward ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ကြည့်ပေးလိုက်ရအောင်เนาะအဲ့တော့ဒီ TNG app ထဲမှာဒီရတဲ့ point တွေကပေါ့နော်သူက expire date ရှိရယ် saver expire date ရှိရယ်ဆိုလို့ရှိရင်စိမ့်ဆိုလို့ရှိရင်ဒီမှာ695 point ပေါ့နော်ဒီ695 point ကဘယ်တော့ကုန်လဲဆိုတော့30ရက်နေ့ April 30ရက် April နောက်နှစ်2026မှာပေါ့ကုန်မယ်ပေါ့အိမ်မတိုင်ခင်ကိုဒီ point တွေကိုအသုံးပြုရမှာဖြစ်ပါတယ်အဲ့တော့ point တွေကိုအသုံးပြုမယ်ဆိုရင်ကိုယ်မှရွေးချယ်စရာတွေအများကြီးရှိပါတယ်ဆိုပြီးတော့ဒီမှာ catalog ဆိုပြီးတော့ဒီမှာကြည့်လို့ရတယ်ဖွင့်ကြည့်လို့လည်းရတယ်ဒါမှမဟုတ်လို့ရှိရင်ဒီအောက်ကိုနည်းနည်းလေးဆွဲချလိုက်လို့ရှိရင်ဒီမှာဘာတွေအသုံးပြုလို့ရလဲဆိုတာပေါ်လာပါပြီဆိုတော့ကိုဘာအတွက်အသုံးပြုခြင်းလဲဆိုတာကိုကြည့်ပြီးတော့ဒီ point တွေကိုသုံးလို့ရပါတော့ point တွေကိုဘယ်နေရာမှာသုံးလို့ရလဲဆိုတော့ဈေးဝယ်တဲ့နေရာမှာ discount အနေနဲ့လည်းသုံးလို့ရတယ်voucher တွေအနေနဲ့လည်းသုံးလို့ရတယ်နောက်ပြီးတော့ဒီ point တွေကိုအသုံးပြုပြီးတော့ TNG တွေကိုလည်းငွေပြန်ဖြည့်လို့ရတယ်ဆိုတော့ကြည့်လိုက်အောင်เนาะဒီမှာတော့လက်စစ်ပစ္စည်းတွေကအစာမျိုးစုံပေါ့နော်ဒီdiscount voucher တွေပြန်ဝယ်လို့ရတယ်အသုံးပြုလို့ရတယ်ကဲအဲ့ဒီတော့ဘာတွေလုပ်လို့ရလဲဆိုတော့တစ်ချက်ကြည့်လိုက်အောင်နော်ဒီမှာတော့မျိုးစုံမဲ့သူကလေဒီမှာ voucher ဆိုတော့ဒီ voucher လေးတွေကြည့်ပြီးတော့ဝယ်လို့ရတယ်ဒါမှမဟုတ်လို့ရှိရင်လည်းကိုကဒီစားတော့ပေါ့နော်စားတော့ voucher လေးတွေဝယ်မယ်ဆိုရင်လည်းဝယ်လို့ရတယ်ကဲအခုဒီ point တွေကိုအသုံးပြုပြီးတော့ TNG ထဲမှာပဲငွေဖြည့်လို့ငွေသားပြန်ရအောင်ပေါ့နော်ငွေဖြည့်လို့ရတဲ့ဟာလေးကိုကြည့်အောင်အဲ့တော့ TNG point တွေကိုအသုံးပြုပြီးတော့ဒီငွေဖြည့်လို့ရတဲ့ဒီ reload pin လေးတွေဝယ်မယ်ဆိုလို့ရှိရင်ဒီ voucher ဆိုတဲ့နေရာလေးကိုနှိပ်ပေးရမှာပါဆို voucher ဆိုတဲ့နေရာလေးကိုနှိပ်ပေးလိုက်လို့ရှိရင်ဒီမှာတွေ့ရပါပြီဒီ TNG တွေကိုငွေ5ချက်ဖြည့်မယ်ဆိုလို့ရှိရင်ကိုကဒီ point တွေသုံးပြီးတော့ဒီ5ချက်ဖြစ်မယ်ဆိုလို့ရှိရင် point သုံးပြီးတော့ဒီမှာကြည့်လိုက်5ချက်ဆိုလို့ရှိရင် point သုံးလိုက်လို့ရှိရင်ဒီမှာ2ချက်ခွဲပဲပေးရမှာဒီလိုဟာမျိုးလေးရှိရဲ30တန်းဝယ်မယ်ဆိုရင်ဒီမှာ30တန်းဝယ်မယ်ဆိုရင်4ချက်ပဲပေးရမယ်ကို point 900စိတ်ဆိုလို့ရှိရင်ဒါ point 650ကျော်ဆိုလို့ရှိရင်ဒီဟာလေးဝယ်လို့ရတယ်900သုံးပြီးတော့4ချက်ပဲပေးပြီးတော့ဒီ30တန်းငွေဖြည့်တယ် reload ပင်လေးရမှာပါအဲ့ဒါလိုပဲတခြားဟာတွေပေါ့နော်တခြားဟာတွေဒီမှာfood panda က voucher တွေကအစဝယ်လို့ရတယ် food voucher ဟို discount voucher တွေပေါ့နော်ဝယ်လို့ရတယ်နောက် Watson တို့ဒီမှာကြည့်လိုက်လို့ရှိရင် Watson တို့ဒီခီးသွားဒီဟိုပါပေါ့နော် travel agent clock တို့ပါတို့မျိုးစုံသုံးလို့ရတယ်နောက်အရှိကိုပြန်သွားလို့ရှိရင်ဒီမှာထပ်ပြီးတော့ကိုဘာလေးလိုချင်လဲဆိုတော့ထပ်ပြီးတော့ရှာလို့ရတယ်ပေါ့နော်အများကြီးပဲကိုစိတ်ဝင်စားတဲ့ဟာတွေအစားတောက်လားelectronic ပစ္စည်းdiscount voucher တွေကအစားကြည့်လို့ရတယ်ဒီမှာဆိုဒီနေရာလေးကိုနှိပ်လိုက်လို့ရှိရင်ဒါ electronic ပစ္စည်းတွေ voucher ဟို discount voucher လေးတွေကို point သုံးပြီးတော့ဝယ်လို့ရတယ်ဒါမှမဟုတ်လဲကိုက Lazada တို့ဘာတို့ပဲဝင်နေသုံးနေကြဆိုလို့ရှိရင်ဒီမှာ Lazada ရဲ့ discount voucher လေးတွေကို point သုံးပြီးတော့ဝယ်လို့ရတယ်ဒါလေးတစ်ချက်လောက်ကြည့်အောင်နော်ဒီမှာ Lazada ဒီမှာ point 900သုံးလို့ရှိရင်စိတ်ဆိုရင် point 600ကျော်ရှိရဆိုဒီ point 900သုံးလို့ရှိရင်Lazada ရဲ့ discount 5ချက်ပေါ့နော်အဲ့ဒါမျိုးဝယ်လို့ရတယ်အဲ့တော့ဝယ်ပြီးရင်ဘယ်လိုသုံးမလဲဆိုတော့စိတ်ကတော့ဒီမှာဝယ်တော့မပြလိုက်ဘူးပေါ့နော်ဒီမှာဘယ်လိုသုံးလဲဆိုရင်ဒီဟာဝယ်မယ်ဆိုကိုနှိမ့်လိုက်မယ်နှိမ့်လိုက်ပြီးလို့ရှိရင်ကိုကဒါကို point 900သုံးပြီးတော့ဒီ discount voucher ပေါ့နော်900 point 900သုံးပြီးတော့ discount voucher 5ချက်ကိုယူမယ်ဆိုလို့ရှိရင်ဒီအပြာရောင် redeem ဆိုတဲ့ခလုတ်ကလေးကိုနှိပ်ပေးလိုက်ရုံပဲအဲ့လိုနှိပ်ပြီးတော့ဝယ်လိုက်ပြီဆိုလို့ရှိရင်ကိုယ့်ရဲ့က point 900ဖြတ်သွားမယ်ဖြတ်သွားပြီးလို့ရှိရင်သူက voucher code ကလေးပေါ့နော်ဒီမှာ
promotion code လေးဒီ promotion code လေးပေးမယ်ဒီမှာတစ်ချက်ကြည့်လိုက်အောင်ဒီ promotion code လေးပေးမယ်เนาะဒီ promotion code လေးကိုကဒီမှာpoint 900သုံးပြီးတော့ promotion code လေးကိုဝယ်ပြီးသွားပြီဆိုလို့ရှိရင်ကိုလာစားတာမှာဈေးဝယ်တဲ့အခါနောက်ဆုံးငွေချေတဲ့အဆင့်မှာနောက်ဆုံးငွေချေတဲ့အဆင့်မှာဒီ promotion code လေးကိုဒီသူပေးထားတဲ့ promotion code ကလေးကို copy ယူပြီးတော့ထည့်လိုက်လို့ရှိရင်အဲ့ဒါကိုနောက်ဆုံးငွေချင်းတဲ့အချိန်မှာသူက5ချက် discount ပေးမှာဖြစ်ပါတယ်အဲ့လိုနည်းနဲ့သုံးလို့ရပါတယ်အဲ့တော့ဒီမှာ TNG app မှာအသုံးပြုပြီးတော့ငွေလွှဲတာပဲဖြစ်ဖြစ်စားတောက်ဆိုင်တွေမှာငွေရှင်းတာပဲဖြစ်ဖြစ် point တွေရပါတယ် KB ဆက်ပေးပေါ့နော် KB ကိုလွှဲရအောင်မှသူက point တွေပေးပါတယ်ကို1000လွှဲရင်အဲ့လို1000ရတယ်အဲ့လိုမျိုးလေ KB လွှဲရင်တော့မှ point တွေရတယ်ဆိုတော့အဲ့ point တွေကိုစုပြီးလို့ရှိရင်ဒီလိုမျိုးအကျိုးရှိအောင်အသုံးပြုလို့ရပါတယ်လို့အဲ့ဒါကြောင့် TNG ကအရန်ကိုအကျိုးရှိပါတယ်လို့ sharing လုပ်ပေးလိုက်ပါတယ်ရှင်